go kill him again, no? Kill him? Who? Mali! ကိုနေတဲ့တောင်းလိုက်ကိုနေတဲ့ဒီချောင်းဆိုးခြင်းနဲ့ထွက်သိမြောက်တတ်တာပြောက်ကင်းစီပါသည်ခင်အားလဲဟုတ်ချောင်းဆိုးကင်းစီပြုံးပြွှင်ကိုနေတဲ့ရှန်ကုန်မြို့မှာမဲရီစပင်းနေပါပြီကိုဗစ်ကာလအတွင်းကျင်းပါတဲ့2020အထွေထွေရွေးကောက်ပွဲကိုမဲပေးဖို့ပြည်သူတွေမဲယုံမဖွင့်ခင်ဝေလီဝေလင်းကြတဲ့ကစောင့်ဆိုင်းခဲ့ကြတာကိုတွေ့ရပါတယ်ဒါကတော့ရန်ကုန်တောင်ပိုင်းခေငါစိတ်ကြီးခနောင
Kuvi kala pita jau tu ne du tama kwa wilai tensi abi bujeng tain na kaunsi tada ne lesi la rigu tawin cha wena ni ga sangye pija bare. Se jika nang du mune ma ni tain ne go ni ji uga nang ngana I grega me pebu sang zai ni gera ba. Du mu kunya po ga kola hala chu jati tabi me ma chau pe me la pide lu su bare. Alu bo pion ni jala me chono ma chau bo me pija ma bale. Tablu be bong tong na wi ba rong me pion ni jala me ma chau bo pi alu ba be kolong la jala be. เออแม่ก็ไปอ่ะมาเว้ยเนี่ยနိုင်ငံသားတန်းအဲ့တော့ကိုတောင်းဝင်ကျောင်းလာပြီးတာပါဟုတ်ဘာလာပါလေဘာပြောဟိုစိတ်နည်းနည်းလေးပေါ့သွားတာเนาะအင်းစိတ်ကြီးကတော့သူမြို့နယ်ကမက်လက်လက်နေအီကပထမဆုံးမဲပေးဘူးတဲ့လူငယ်မျိုးသမီးဖြစ်ပါတယ်ဘယ်လိုမဲပေးရမလဲဆိုတာကိုလေ့လာခဲ့ပြီးကိုယ့်ရဲ့ဒေတာကိုတိုးတက်စေချင်တာကြောင့်မဲလာပေးတာလို့ပြောပါတယ်မနာဟိုလောက်ထိကငါနိုင်ဟိုလောက်ထိထားတ
ကျွန်တော်ကလည်းအဲ့လိုပဲပုံစံနေနေအစင်ပြပါတယ်ထဲထဲမှာလည်းတူအားဟိုတုံးမဲ့ကွာနေနေပြီးတော့တေချာဆနစ်ကြလောက်ပြီးရဟုတ်ဒီထက်ဒီထက်ပို့ပြီးတိုးတက်ခြင်းနဲ့စိတ်နေပေါ့အဲ့လိုမျိုးစိတ်နဲ့လာပြီးတော့မဲ့ပြရပါအများကြီးနဲ့တန်းတူပါနော်အဲ့လိုတိုးတက်စေခြင်းနဲ့ဖြစ်စေခြင်းနဲ့ပေါ့နော်အဲ့လိုသူများကရတရားဆောက်ရဆိုရင်ကိုယ့်ရဲ့ဒီမြို့နယ်လေတရားဆောက်ပေးခြင်းနဲ့ ရန်ကုန်တစ်ဖက်ကကျုံမြို့ဖြစ်တဲ့စေကြီးခနောင်တို့မြို့မှာတော့ရှာဒီဦးတို့ဆိုးရလာရင်ပြောင်းရွှေ့မဲပေးဖို့ရန်နေရာရီစီဇန်ထားတယ်လို့မြို့နယ်ကော်မရှင်ဖွဲ့ခွဲကပြောပါတယ်ဂျပန်နေကဖြစ်ပေါ်ခဲ့တဲ့အခြေအနေအရလုံခြုံရေးပိုင်းကိုဦးစားပေးဆောင်ရွက်ထားတယ်လို့လည်းမြို့နယ်ကော်မရှင်ဖွဲ့ခွဲမှဦးသိလွင်ကဆိုပါတယ်လုံခြုံရေးနဲ့ပတ်သက်လို့လည်းဒါကျွန်တော်တို့သက်ဆိုင်
ကျွန်တော်တို့မှာရှိတဲ့အနေနဲ့ကောင်းရှင်ဖွဲ့လို့နဲ့ပူးပေါင်းပြီးတော့မှဒီနေ့ရှိရနေ့မှာကျွန်တော်တို့မဲဆန္ဒရှင်များပြည်သူများเนาะကျွန်တော်တို့ဒီအနေနဲ့ကင်းရှင်းစွာနဲ့เนาะအနောက်ရှက်ကင်းရှင်းစွာနဲ့ဆန္ဒမဲ့ပေးရနိုင်ရတော့ကျွန်တော်တို့လုံခြုံရေးကိုဦးစားပေးပြီးတော့ဆောင်ရွက်ထားရှိပါတယ် ထားပြင်2020ခုနှစ်ကြောင့်ပြည်သူတွေစိတ်ဝင်စားမှုနည်းမယ်လို့ထင်ထားခဲ့ပေမဲ့စိတ်ဝင်စားမှုမျက်နှာတွေ့ရတယ်လို့သူကဆက်ပြောပါတယ်။စိတ်ကြီးကနောင်တို့မြို့မှာလူရေ4000ကျော်ရှိပြီး မဲပေးခွင့်ရှိသူ2000ကျော်ရှိခဲ့ပြီးကြိုတင်မဲ2000ကျော်ရှိတယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးတစ်ခုလုံးအနေနဲ့ကတော့မဲပေးခွင့်ရှိသူ96သိန်းကျော်ရှိနေပါတယ်ခင်ဗျာ။